yang ji ji bo no sia na ka cho lai go chu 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 su de ane ne chu no lek khong ti chi a chet chu chu su sa ba no chu chu ma le Hallelujah. Amen. Mingla ba. Mingla ba. Tapi prima chono tani lo cha twa bi. Chono tani ya le. No. Sia phung tang wala ma cha ra le cha bi. Aro tu phung phung tang cha la le. Aw a khu lo chin ni bi lo. Ya chi chi su lo chong chin cha de chi chong yop shi la le. Hallelujah. Amen. A yin ni lo chono iman kecil yok le, no, pas tadi cakap mana kau no, siapa sih mana kau, tadi orang lop jadi jam berapa dua le, mati ni cakap mana, seno kisah ni, kisi udah, kau jalan ni, jadi cakap kau jalan ni, terlalu homo ni, hehehe, kau jadi mami di rumah, dia di kau kalau kian tetap di rumah. Amen. Kriyan tata ma blok ayi chi tle sura ne. Kamelu kini par suing ti shi khan sa ma pite. O mantali ka to ma la sui sura tiyu na. Kutu mi le kutu lo ki ma yong ni le. Yi chi siwe ma ne. Tu mi ma piya na phung sa de. Siya yi de piya ni chan ta ku te pite ne le. Saya pun pun cakap lagi ni bal. Aku ni mampirka ni Amerika tua le sura kongsi ya cina tua le. Ada mati busui tu kongsi ni mati rong le. Jadi mantel ni lakukan ni mati nampi le. Di tengah sana. Kalau tu siwa ye ye lawan ni tu mewji kuna mew matu cello bi le. Tidak mana sebut pun tidak tinggi anak negara jatuh lupa, tidak. Sebut pun tidak le. Erah, ayi nuah tidak mana setinggi tempu syarat yang syarat le. Kuro belum hold le, yang tua bi, amen. Tapi orang ni mah jadi, ini pasu jadi jangan kuda mending beri tinggal sah tinggal le, alhamdulillah. Amen. Aku nak song ji sang yo lah, nak. Nak song ni ni, nak. Ada dia ini je. Di tentang tu mesum pertama ni ada sama. Aci kan lolo ni ada ni lah, tidak. Nak. Pertama ni ada di sini, kong lo kong bi mele. Nak. Telok telok ini pasu aci kan melayu. Tapi ini ni asal di mana ni lah, kau mesti dek. Tiaga tu ni ama tu yang lain lah tu, jangan sama aku jihad, aku lawan. Eraku ini piye lain lah tima, eri piye ni sendat kongsi langka eri macam ni, amen. Tapi lute yo yo ku piye ke skapio le punca le suhi, tau? Tiaga le puasa le teh ada, no? Puasa kan itu simpan. Lepas baru puasa ni saya ada, no? Tadi kami ada urut yang campi bu, no? Yoksi lah dah pilih, tepat dah, no? Kulung kujalu tinja tau macam pilih. Sudong macam kenali. Tiada kulu cisu tembade. Ini macam kang fatty creek bu sombi tu jom cisu tembade. Bu sombi tu nama aku cima tembade. Bu sombi tu tadi ni ada cisu tembade. Busong pire, busong kala tu le Jesus timbale. Busong tu ame nukubaru tu le Jesus timbale. Tapi nukulah piti piba. Tersab lapis kuro sekapio bantu sedong bale. Kuro tay tekan kuro sekapio bantu sedong bale. Kuro sumpia lullah lullusharomba. Tang senowiro pia sisiromba. Nukshat tosada layamya seitomya. Yesu nama le tata cina pesia le bare. Yesu nama le cina pesia le bare. Ini cina ini tata kulungku. Tapi Yesu nama le sekarang apa? Amin.
ကဲခုဒီနေ့ညနဲ့စပြီးမှเนาะလေ့လာမယ်ကောင်းစင်ကျန်းစာကောင်းစင်ကိုရေးမယ်ခွင့်လွတ်နိုင်သောအပြစ်နဲ့ခွင့်မလွတ်နိုင်သောအပြစ်ခွင့်လွတ်နိုင်သောအပြစ်နဲ့ခွင့်မလွတ်နိုင်သောအပြစ်ဆိုတာကောင်းစင်နော်ဒီတပတ်တာကုလုံးဒီကောင်းစင်တဲ့ကျွန်တော်ဝင်လာသွားမယ်တိရောခန်းကြီးငါ16စကုံတွင်ရင်အလုံးကြည်ကြည်လည်းဖတ်ပြပါဦးဒါအခြေခံချမ်းပိုက်တိရောအခန်းကြီးငါ16ခန်းနဲ့စကုံဖတ်မယ်ပြီလားကဲအချိန်ခံချမ်းပိုက်ပြီကြည့်ကြည့်ဖတ်မယ်တိတိတုံးရေကိုချင်းဒီတိတိတုံးစေကိုပြုမိဒီကိုသုံးဆောင်တော်လူကြီးတွေကိုသူဒီစုတောင်းရတယ်ဒီဘုရားသက်ဖို့ပြီးတော့ဒီသိတဲ့တို့ရရှိဖို့တို့ရရှိဖို့သူခွင့်လွတ်နိုင်တော့အပြည့်နဲ့ပါလဲအေးခွင့်မလွတ်နိုင်တော့အပြည့်တေပြစ်ထိုက်တယ်ဆိုတော့ခွင့်မလွတ်လို့လေကဲအခုကာလကဓမ္မဟောင်းကာလလားဓမ္မတိကာလလားဓမ္မတိပြင်းရတော့ကာလလားကျေးဇူးတော့ကာလလားကျေးဇူးတော့ကာလမှာဖျားခွင့်မလွတ်နိုင်တဲ့အပြည့်အမျိုးအစားရှိမလားရှိနိုင်လားရှိမလားကဲအခုကြီးစုတော့ကာလမှာဖျားမခွင့်လွတ်နိုင်တဲ့အပြစ်မျိုးစားရှိနိုင်မလားရှိနိုင်တယ်ဒီမှာကြည့်တိရောဟာတမဟောင်းလားတမတိလားတမတိမဟုတ်လားအေးအဲ့ဒါကရှိလို့ရင်းထားတာတလားရှိလားရှိတယ်ရှိတယ်အဲ့ဒါကရှိလို့ရင်းထားတယ်အဲ့ဒါကဒါဆိုရင်ဘာအပြည့်မျိုးစားလဲဆိုတာကောင်းစင်တုံးခုခွဲပြီးမှလိတ်လာရင်အပြည့်မှပေါ်ထွက်လို့ရတယ်ဒီမှာနပတိနိမိအပြည့်ဘာဖြစ်လဲနိမိအပြည့်လူခုတမျှအပြည့်နဲ့ကင်းလားเอ้ตากะอูเตนลงมาได้อภิชิล่ะชิแกนัมเบอร์2ภูเปญญะภิภูเปญญะภินัมเบอร์3อาตมจิบาติแลอาตมจิอปิกูอปิอမျိုးစားကောင်းစင်ကြီး3ခုပဲရှိတယ်ကျန်းစာတအုပ်လောက်မှာလဲကောင်းစင်ကြီး3ခုအဲ့တော့ဒီကောင်းစင်ကြီး3ခုကိုချီရခံပြလိုက်အဖြစ်ပေါ်လို့ရတယ်ဟိုမှာငုဆူရိကတခါလဲတနနဲ့တူလေးနဲ့မြားနဲ့အကောင်ခုခုဖြစ်ပြီဆိုရင်သွေးဆက်ချီရရှိတဲ့လမ်းပဲလိုက်မှကိုပြစ်ထားတဲ့အကောင်ရတယ်တလားအေးအဲ့ဒီလိုပဲနော်ဒီနေ့ဘာလို့ဆိုရင်ချီရခံနော်ချီရခံလိုက်ဖို့အတွက်နော်အခုဒီကုန်းစင်ကြီးအေးသုံးခုလိုက်မှသာလေကျွန်တော်အပြည့်ရမှာဖြစ်တယ်ကဲဒါကြောင့်ကဲအပြည့်ကောင်းစင်ဘယ်နှမျိုးရှိလဲ၃မျိုးကဲနံပါတ်1ပြောမယ်
နံပါတ်1ဘုရားတဲ့နံပါတ်3အာရဏတဲ့အေးအရကကုန်းစင်ကြီးတုံးခုအေးအရကလူဟုတမြကအပြစ်နဲ့မကင်းဘူးနံပါတ်4လေးလားနံပါတ်4နော်ယုံကြည်သူဖြစ်စီမယုံကြည်သူဖြစ်စီအပြစ်နဲ့လွတ်လာအေးအဲ့တော့ဒီနေ့ပါဆိုရင်မိမိအပြစ်ကိုခွင့်လွတ်နိုင်တဲ့အပြစ်လားခွင့်မလွတ်နိုင်တဲ့အပြစ်လားဆိုတာရှားကြည့်မယ်ကဲတိရောအခန်းကြီးတိအငယ်90အလုံးဖတ်တော့တဲ့ကိုပြတို့ကိုဖော်ပြတော့မှလေတဲ့ငါတို့အပြစ်များကိုလွတ်၍ကဲကိုပြတို့ကိုဖော်ပြတော့မှလေငါတို့အပြစ်များကိုဗာလဲလွတ်၍ဒါဆိုရင်ခွင့်လွတ်နိုင်တဲ့အပြစ်လားခွင့်မလွတ်နိုင်တဲ့အပြစ်လားခွင့်လွတ်နိုင်တဲ့အပြစ်ခွင့်လွတ်နိုင်တယ်အဲ့ဒါယုံကြည်သူပြောတာနော်ခွင့်လွတ်နိုင်တယ်ဘာလို့ဆိုရင်ဒီနေ့ဖျားသားတမိတွေလားအပြစ်လုံးတက်တယ်လုံနိုင်တယ်သူစိတ်မလုံဘူးလို့ပြောရင်အလကမှုတာပြောတာလေဒါလားအေးအဲ့ဒါကဖျားမှုတာပြောတာဖြစ်တယ်ဒါကြောင့်အပြစ်မလုံတဲ့လူမရှိဘူးလို့ပြောတယ်မဟုတ်လားဒါမဲ့အဲ့ဒါကိုဖော်ပြတော့မှရင်ဖျားကခွင့်လွတ်တယ်ကဲလူရဲ့တပေါ်နဲ့ဖျားတပေါ်ကိုကျွန်တော်နိုင်ရှိချင်လူတယောက်ကကိုယ့်ကိုလက်ခံဖို့အတွက်ကိုယ့်ကိုလက်ခံဖို့အတွက်လေကို့ကြောင့်ကိုပြောပြပါဆိုရင်မကောင်းကြောင့်ပြောမလားကောင်းကြောင့်ပြောလူတယောက်ကခမရရဲ့တမိုင်းကြောင့်ကိုပြောပါဆိုရင်ကိုဆိုးတဲ့ကြောင့်ရေးမလားကောင်းတဲ့ကွက်ရေးမလားအဲပယ်မှာမွေးခဲတယ်လေဒါလားပေးမဆံပွဲအောင်ခဲ့တယ်ပါတီလုပ်ခဲ့တယ်ကောင်းလေးချက်ပဲတင်ပြတယ်မဟုတ်လားတာကလူရဲ့တပေါ်တာမကူလက်ခံတာလေဒါမဲ့ဖျားကအလိုမဟုတ်ဘူးဖျားစီတွားရင်ကိုကောင်းကြုံတင်ပြလို့လက်မခံဘူးကိုမကောင်းကြုံတင်ပြမှာကိုချင်းနေဘလော့ဆူပါလေအဆူရလေကိုဆူတဲ့ကြောင့်တင်ပြမှာအဲ့လိုက်ယူပြတာအဲ့ဒါသူစီတင်ပြတာကိုယူပြတာလေ။ယူပြသူဖျားစီမှာမကောင်းရှင်းလားကောင်းရှင်းလား။ကောင်းပါဘူး။အကောင်းကုတ်ကိုပြန်ပေးတာ။အေးအဲ့ဒါကဖျားအလေးလောက်ပြဖို့လိုတယ်။ကဲလူကာအခန်းကြီးဆက်ရှိအငယ်ကူကနေ73ကလေဖျားစီလာတာလျှောက်စလုံးဘသူစီလာလဲဖျားစီတောင်းလာလဲဘသူစီတောင်းလဲဖျားစီပါတယောက်ကဖာရိရှဲယောက်ကအခွန်ခါဖာရိရှဲကဖျားစီရောက်လာတဲ့ချိန်မှာကုကုံကျုံတင်ပြတာခုနှစ်ရက်လေးပြင်ခုနှစ်ရက်ထဲမှာ၄ရက်အစာရှုံးနေတယ်ဆေးပုတ်ဖို့လည်းပေးပါတယ်ဟုတ်လား
အဲ့တော့ဥပုကိုလည်းစောင့်ပါတယ်ခါတဲ့သူများသားများလည်းမပြစ်မပါဘူးဤအခွန်ခံခဲ့တော့မဖြစ်တော့ကြောင့်ဂျေဇုတော်ချီလာပါတယ်ချီနေတည်းကောင်းတဲ့ချက်တင်ပြတာလေကုကောင်းကြောင့်တင်ပြပြီးမှလည်းဘုရားစီမှာရှောက်လာတင်တာအပြစ်လွတ်လာမလွတ်ဘူးအဲ့ဒါကဖျားစီလာရင်ကိုကောင်းကြောင်တင်ပြရင်ဖျားကားလက်ခံလားမရဘူးအခွန်ခံကားတဲ့ကောင်းကြီးတော်မှာမကြည့်ရဘူးဖျားတော်မှာမကြည့်ရဘူးကျွန်တော်အပြစ်များလို့နေကျွန်တော်အပြစ်ကိုလွတ်ပါတယ်ဆရာသူပြောနေတာဒါပဲသူ့ရဲ့အပြစ်ကိုတင်ပြတယ်ဘာလို့တင်ပြလဲသူ့ရဲ့အပြစ်ကိုတင်ပြတော့ဖျားကားဘု து ခွန်းလို့လဲအခွန်ခံကခွန်လပြမမိမိအင်ပြာဖာရရှဲမကအပြည့်မလွတ်ဘဲနဲ့အင်ပြာအေးဒါဆိုရင်ငါတို့ခွန်လချင်းရဖို့ဆိုတာဘသူစီကလဲဒါဆိုရင်ကိုယ်ကြိုက်နဲ့သွားမလားဖခင်ကြိုက်နဲ့သွားမလားဖခင်ကြိုက်ဆိုရင်ကိုယ်ကောင်းကြောင်းတင်ပြမလားကိုယ်မကောင်းကြောင်းတင်ပြမလားကိုပါရီလုတ်ခဲတယ်လဲဆိုတော့မကောင်းကြောက်ဘူးပဲเนาะတင်ပြတယ်အာမင်အာမင်ဒါကြောင့်အဲ့ဒါမှာအပြစ်လွတ်ခြင်းရတယ်ကဲနောက်ကဖျားစီကခွလမှုရချင်လားရချင်ဖျားခေဤခွလချင်းကိုရချင်လားရချင်ရတယ်နီကဲမတဲ့ခန်းကြီး6အငယ်14စနကဲဖမ်းမယ်တင်တို့ဒီသဘာဝရဲ့အပြစ်ကိုလွတ်တယ်။ကောင်းကင်ပေါ်မှာရှိတော်မူသောတင်တို့ဘာဒီတင်တို့ရဲ့အပြစ်ကိုလွတ်တော်မူပြီ။တင်တို့ဒီသဘာဝရဲ့အပြစ်ကိုလွတ်တော်မူ။တင်တို့ဘာဒီတင်တို့ရဲ့အပြစ်ကိုလွတ်တော်မူ။ကဲအဲ့မှာတင်းနေပါလို့ဆိုရင်တင်တို့ဒီသူတပားအဲ့အပြစ်ကိုလွတ်လေ။ကောင်းကင်ပေါ်မှာရှိတဲ့ဒီနေ့အပဒီလိုအပြစ်ကိုလည်းဘာလို့မလွတ်ဘူးလဲ။ဒါဆိုရင်ဒီကျွန်တော်ဒီမှာချီနှောင်ရင်ဖျားလည်းဘာလို့လဲ။ကိုချီနှောင်လည်းလို့သွားချီနှောင်တလားချီနှောင်လည်းကိုချီနှောင်တလားကိုချီနှောင်ကိုချီနှောင်လားဟိုလူသွားချီနှောင်ဘူး။ဒီမှာလွတ်ရင်ဟိုမှာလည်းလွတ်တာလေ။ဒါဆိုရင်ဒီလူကယုံကြည်သူလားမယုံကြည်သူလား။ယုံကြည်သူဆက်ထားတာလေ။အချင်းချင်းလေအေးဖျားနေချိတ်တာဖြစ်တယ်ဒါကြောင့်ဖျားစီကခွလွချင်းရပွက်တဲ့ကိုကဘာလို့မစင်အရင်လွတ်ပြရအမေအမေပြီးတော့ရင်ဖျားကပြောချင်မလို့ရှော့ပြီလားဒီမှာရှော့တာတော့မှာရှော့ပြီဒီမှာတင်းဟိုမှာတင်းထားလိုက်တက်လားအဲ့တော့ကျွန်တော်တဝဲပိတ်တဝဲထဲမှာရောက်တယ်အဲ့ဒါယွာတယွာမှာကရင်ယွာတယွာမှာတင်တတ်သွားပြည်တယ်နာမည်ယွာနာမည်လည်းနမိနော်အဲ့ဒီယွာမှာအဲ့ဒီယွာမှာတင်တတ်သွားပြည်တော့မုဆူတယောက်ရွှေအစကံပြောတယ်လေသူ့ရဲ့အတွေ့အကြုံကိုကျင်းတော့ကိုအာရပါရလာတတ်တယ်ခါသူကညမှာတဲ့အမဲလေတဲ့ညမှာလေတတ်မြင်းနေပေါ့နော်အမဲလေတော့ပေပေါ်မှာသွားနေမိတယ်လို့စပကြီးမှုကိုသွားနေမိတယ်စပကြီးလေစပကြီးကခါတော့ကောင်းထောင်ပြီးသူစီသူတို့ထောင်လာတော့သူကဘာလို့လဲဆိုရင်တဏ္ဍီရောတက်မီရောလွတ်ပြီးပြီမှလေစပကြီးရဲ့လေပင်းကိုလေကင်ထားလိုက်တယ်စပကြီးလေလက်ထံပြီးမှကိုယ်လက်ထံမှာရှိတာကောင်လက်ထက်မှာလွတ်ကြလိုက်ပြီလေ။တဏ္ဍလည်းမရှိတော့ဘူး။စပကြီးလေပင်ကြီးတော့စပကြီးကသူ့ပတ်လာတယ်။စပကြီးကလည်းတာနဲ့လိမ့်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 ပြကပအောက်ကျသွားတယ်ခလား။တင်းကြီးကတော့ကြတော့ခါရလေ။သူ့လက်အတကုံစပကြီးလေပင်ကြီးလေ။စပကြီးလေသူ့အတကုံကြီးတယ်။ကနေ့တော့နင်းနေရှော့စပကြီးနဲ့နင်းနေရှော့တယ်အရှော့တယ်လို့ရတယ်အာတော့ကြောက်လာတယ်ဒီပုံစံဆိုမလွယ်တော့ဘူး
တွေ့တမျှနဲ့ခါတဲ့ကောင်းကောင်းကြိုက်ထားရမလားတွေ့တာနဲ့ရှင်ကွာလုံးစပတ်ကြီးလာတဲ့ကုန်ကြီးနောက်ဆုံးမတဲ့နဲ့တော့ခါတဲ့စပတ်ကြီးလေကိုကိုလေကြိုက်တော့လာပဲတဲ့လားအတဲ့ကုန်ကြိုက်တဲ့လားကြိုက်ထားလို့ဆိုတော့လေကြိုက်ကြိုက်နဲ့နောက်ဆုံးကစပတ်ကြီးကနာတော့တော့လွတ်လိုက်တယ်အဲ့တော့စပတ်ကြီးကလွတ်လိုက်တော့သူလည်းလွတ်လိုက်ပြီးမှထွက်ပြတယ်။နောက်ရက်ကတော့အမဲလေတဲ့ခွေးလေးခေါ်ပြီးမှအဲ့ဒီစပတ်ကြီးကိုလိုက်တော့လိုက်ရှာတော့နာထတော့လေအဝေးမပွားဘူးလေတလား။အဲ့တော့သူတက်လိုက်တယ်ဆိုတော့တက်တယ်ခဏအဲ့ဒီချိန်မှာကျွန်တော်ဒီချမ်းဖိုက်သွားတွေ့ရတယ်။မြေကြီးပေါ်မှာမြို့ချီတော်ဘုရားကပါလဲ။မြေကြီးပေါ်မှာလွတ်ရင်ဘုရားလည်းလွတ်โอ้ชวยอากาศเลยสปจิเลยเป็นอัตกองนี่สปจิเลยนี่ตู่ซ้อสปจิเลยซ้ออะลูกบ่เนาะเอ้อะล่ะค่ะทีนี้บาสุยพยาเนี่ยพยาไอ้ลูกอ่ะจรุคุลุเต็มอย่างพยาคู่คุลุนี่ครับอาเมนอะล่ะค่ะอชิงๆอะล่ะก็มาแล้วคุลุบาเนี่ยตาเนี่ยปีตรุกะที่มาที่ลูกชิงกับนี่เลยแกมาเนี่ยคันจิเสชิเนสติกาเนเนสนี่ทําเอโอ้ปิตุสิชิกะเยเกนีโรโกติโตโกมาเกจโตติวิสิโกปะนะเจยยะภาวันติโคนะเจยยะอัมมิยะภาวันโตเมชโตเยชูกะโคนะเจยยะอัมมิยะนิทาสุสุอะเจยโคนะเซโคนะวิยะอัมมิยะนิทาสุอิเกเอตุยีชั่วပြောတယ်အချင်းချင်းခွတ်လွတ်ပါလို့ပြောရမလားအဲ့တော့တခါတည်းပြေဖရုကခုနှစ်ကျင်ညီကူတယောက်ကခုပြမှန်းခုနှစ်ကျင်မြောက်လွင်များများများမလားဆိုပြီးမှရှာရှည်ပြီးသွားမိတာသူကတော့ဆောအစိမ့်ကြီးဆုံးနေတင်ကြတာပေါ့နော်ငါခုနှစ်ကျင်မြောက်လွတ်မှာငါမစိုးတဲ့အချင်းမြောက်လဲအကျင့်ခုနဲ့ဆယ်ခုနဲ့လီဘလောက်လဲ290လေးရကိုစတော့ပါလိရှာတော့ရှိတာဟုတ်ပါတယ်ဘယ်လိုပါဆိုအဲ့အလုံးလားတာလေးမတော်တော့ရှာရှည်တော့မျက်လုံးပြုတ်သွားပြီဒီလိုမျိုးချက်ကြတာပြုတ်သွားပြီအကျင့်ခုနဲ့ဆယ်ခုနဲ့လီမြောက်လွတ်အောင်ဆို490ခီကဲလူတယောက်ကခုပြီးမာတာလေကျက်လာခိုးလိုက်ကျန်းစာရခွလွတ်ပေးလိုက်ဝက်လာခိုးလိုက်ကျန်းစာရခွလွတ်လိုက်ချီမုံရလာခိုးလိုက်ကျန်းစာရခွလွတ်လိုက်ကုခလေးရိုက်ပြီးလွတ်လိုက်ကျန်းစာရလေးရကိုစီရောက်ခုလွတ်လားလေးရကိုစီရောက်ခုလွတ်လားအဲ့ဒါပေတရုရှာရှည်လို့လေအမတမဆိုးလေးညာရောက်သွားတာသူတယောက်တည်းဒုက္ခရောက်တာမဟုတ်ငါတို့လည်းရောက်တာပေတရုရှာရှည်လို့လူဖြစ်ခဏလေးအေးလူရဲ့တပိုးကိုပြောပြမယ်နော်လူတယောက်ကကိုယ်စိတ်ကိုနာခြင်းအောင်လှုပ်ထားရင်နာခြင်းအောင်လှုပ်ထားရင်တော့တမ်းမမိနိုင်ဘူးလူတဘောလေအဲလူရဲ့တဘောကတိကပြောချင်တာဥပမာသူ့မတွေ့ချင်မှာခွလွတ်တယ်လို့ဘုရားရှင်မလည်းတောင်းပါတယ်မလားသူ့မတွေ့လို့လွတ်လွတ်လဲလွတ်ထားပြီသူ့တွေ့ရင်တရိယလားလွတ်ပြီလဲတရိယလားရတယ်အဲတွေ့တဲ့တရိယလားလေဒါမဲ့490မရော့ခင်မှာတန်ရာပြောင်းနေတယ်အလယ်ရလကုတီအောင်လေကိုစစ်တီလာခိုးခိုင်းတာတော့မဟုတ်ပါဘူးလူတပေါ်လေစိတ်နာကျင်ထားရင်နာကျင်မှုခံစားထားရင်တော်တန်ကမပြောင်းနိုင်တာလေလူရဲ့စိတ်နေစိတ်သားကိုလေအေးပြောနေတာတို့တွေ့တဲ့ကိုလွတ်ပြီးပြီလွတ်ပြီးပြီလွတ်ပြီးပြီကြာတော့ရှင်းနေတော့မတလားဒါရပါပါလေးဖြစ်သွားမယ်တလားအေးအဲ့ဒါကို
လူရဲ့တပိုးတယောက်ဆိုလို့အဲ့တော့ခွင်းမလွတ်နိုင်လဲလွတ်တဲ့နီလန်ဒီမှာပြောတယ်ကျမ်းဖိုက်မှာခါနည်းနည်းများလို့ကောင်းမတဲ့ခန်းကြီးဆက်ရှိပဲအငယ်နဲ့ဆက်တုံးကနေ35ဒီဒီတဲ့ဒီတဲ့ပဲပြောတော့တယ်လူတတိတယောက်ရှိတယ်လေအကျွေးသူ့ရဲ့အကျွေးယူတဲ့လူတွေပေါ့ခါတယ်လိုက်ခေါ်လိုက်အဲ့ဒီငေတာကအကျွေးဘယ်လောက်ယူဆာအခွက်တသိန်းဘယ်လောက်လဲပိတ်တာချင်းတသိန်းဒီကဒေါ်လာတသိန်းအရွက်တသိန်းပြောတာမဟုတ်ဘူးအခွက်တသိန်းဆိုပိတ်တာချင်းပေါ့နော်တသိန်းယူထားတယ်ကဲငါအကျွေးဆက်ပြောတယ်အဲ့ဒါနဲ့အဲ့ဒီလူကငေတာကတသိန်းရှိမှပြက်ဝုတ်ပြီးမှညွတ်ထွားလဲတောင်းမှတာတန်းစားမှာလေအခုကျွန်တော်မပြေးနိုင်ဘူးခွတ်လပါတဲ့မဟုတ်ခုဆက်ရှစ်တမြနဲ့ဆက်မရရင်တားတမြရောင်းတီကုကုရောင်းဆက်မဆက်လို့မရဘူးဆိုပြီးမှတထိကအကျက်ခဲ့တာလေအဲ့ဒီငေတာကအကျွေးရှင်စီမှာတက်ကြက်ပြဝပြီးမှအကြည့်ကျတော့မှတော့တထိကတနာတော့စိတ်ပေါ်လာတနာတော့စိတ်လေဒါနဲ့တနာပြမှာသူ့ကိုအကုန်လွတ်ပြလိုက်လွတ်ပြတယ်ဆိုတာပြန်ရော်ခဲတာမဟုတ်အတိမရော်တော့အခွက်ဘယ်လောက်လဲတသိန်းမရော်တော့လုံးဝရှော်ပြလိုက်ခွလွတ်လိုက်ကဲအခွက်တသိန်းဆက်စရာမလိုဘူးဆိုဘလော့ပွားတယ်နင်းနေပါပါပွားတာမဟုတ်ဘူးပိတ်တာချင်းတသိန်းဘာလုံးချထမ်းလဲမထမ်းနိုင်ဘူးเนาะကုံကားတစီပနပိတ်တာထမ်းနေလဲစစချင်းလဲအဲ့ဒါငွေတင်းကအဲ့ဒါရှောရောစရာမလူကိုလွတ်ပြလိုက်တော့အဲ့ဒီလူကလေတတိရှိမှတော့ကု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 เนาะအပြင်ထွက်လာတဲ့လေလီခြုံလို့လဲဘလော့ကြီးနဲ့မစရမနော်မျက်စိတဲ့မြုံကြီးဟဲ့လားလောကပါလူကြီးရချူနဲ့တလူလူနော်အဲ့ဒီနီလောပြောတာရှင်းမှာမဟုတ်ဘူးအခွက်တင်းလို့တဲ့နေမှာလေသူ့ဘွားကအဲ့ဒီမှာလေလက်ချင်းချင်းတော့ငုတ်ခါနေရသွားပြီဝန်တာပြီမှာသွားခါတမျိုးသူ့ပြီမှာသွားစီပါသူရစရာအကျွေးရစရာတယောက်ကိုသွားကျွေးတင်းလို့အခွက်တင်းလို့တာမိသွားတယ်တဲ့လားအခွက်တင်းလို့တာလေHell ငါရအကျွေးတင်နာရအပြားတရားတင်နာရအပြားတရားဆိုတကြမလောက်လဲ Hell ငါရအကျွေးကိုမင်းဆက်လာဆက်လာတဲ့လားတာလေတူလည်းဖိစေရနဲ့ထွက်လာတယ်ဆိုတော့လိုက်လိုက်ကြည့်ရတယ်တကြဆိုတော့ပြင်းနေပါလေမရှိဘူးငါပြင်းမယ်အခုမပါဘူးအခုမပြင်းဘူးဆိုမှလေပင်းနေတာလေ Hell ပြင်းမလားပြင်းလားတဲ့လားလေပင်းကြီးရလေတော့မပင်းနဲ့တော့ထောင်ထဲမှာချထားလိုက်အဲ့ဒီတရင်ကိုတဖြည်းကြတော့တလားတာနဲ့တထဲကတအားဆိတ်ဆိုးတာလေငါလွတ်တာအခွက်တသိန်းသူကတင်လာတဲ့အပြားတရားအပြားတရားဆိုတာတကြပေါ့ဘယ်လောက်လဲဒီတကြကလေးတော့မှတော်လာကလေးတော့မှမလွတ်ဘူးตาเนี่ยไอ้หลูขอไล่พี่มาอักขัตตะเต็นเนี่ยไม่รู้หรอกทีอักขัตตะเต็นไม่ยอมฉิมิ้วแล้วไม่รู้ทําแค่บ่หลอกไอ้มาบาเปาะสิญีกูชิงชิงใส่นำลงปาแยกไม่หลุดเลยเนี่ยเอไอ้ดีหลูพยาคาสิงชิงครับอักขัตตะเต็นหลุดชิงย่าดาประตูแลကဲအခွက်တတိယခွန်လချင်းရတဲ့လူကဘယ်သူလဲဘယ်သူတွေလဲယုံကြည်သူလုံးပြောနေကျွန်တော်လို့ပြောလိုက်ယုံကြည်သူစေအာနာပြမလေးကိုပါလို့လည်းရတယ်မပါလို့လည်းရတယ်အဲ့ဒါရှူပြီးပြောတာကဲအခွက်တတိယလချင်းရတာဘယ်သူလဲဟေးไอ้ชาตุโมกูกูน้าท่องเนี่ยเป็ดดิ
ယုံကြည်သူမဟုတ်လားမိမိဖယားကဘယ်လောက်လွတ်စားအခွက်တသိန်းဘယ်လောက်လွတ်လဲငွေရဲကြမယ်အပြည့်မဟုတ်လားဘယ်လောက်များတယ်ဆိုလွတ်တာညီကိုချင်းချင်းခွင့်မလွတ်လာတော့တင်တာတွေအပြားတရားဟိုးရှိတာအဲ့ဒါနဲ့နိုင်ရှင်ကြည့်ပါနော်ကောလောသဲအဲ့ဒါတုံးစတုံးဖတ်မယ်ဖယားနိုင်တရားအပြည့်တင်ပြရှိရဲ့အချင်းချင်းတင်းခံ၍အတိကိုလွတ်သွားတော့ဖြစ်တော်ဒီတို့ရဲ့ဒီကိုလွတ်တော်မူတကယ်လို့ဆိုလေဒီလို့ကြာတော့ဒေယံအချင်းချင်းတယောက်နဲ့တယောက်တိခံရဲ့အပြစ်လွတ်ကြပါအချင်းချင်းဆိုတာယုံကြည်သူချင်းချင်းပြောတာလေအဲ့တော့အချင်းချင်းတိခံပြီးလွတ်ပါတဲ့ခရစ်တော်ကကျွန်တော်တို့အပြစ်ကိုလွတ်တယ်လို့နော်ကျွန်တော်တို့အပြစ်ကိုလွတ်တယ်လို့လေလွတ်ပါခရစ်တော်ကကျွန်တော်အပြစ်ဘယ်လောက်လဲအခွက်တသိန်းအခွက်ဘယ်လောက်လဲကျွန်တော်တို့ခွင့်မလွတ်နိုင်ပါဘူးဆိုတာတင်နာရအပြားဘလောက်လဲအေးအဲ့ဒါနဲ့နိုင်ရှင်ရှိပါပါပါလေးဖြစ်တော့ပေါ်ပေါ်လေးဖြစ်တော့မဟုတ်လားအေးအဲ့ဒီနီးနဲ့ကိုခွင့်လွတ်ပါဒါကြောင့်ဒီမှာလွတ်လေဘုရားကလည်းဗလားလွတ်လေဒီမှာချီနှောင်လေဘုရားကလည်းချီနှောင်လေပဲဒါကြောင့်နပတ်တိကခွင့်လွတ်ခြင်းခံစားခြင်းတဲ့လူတိုင်းသူတပတ်အပြစ်ကိုအရင်လွတ်ရမယ်မောလာအချင်းချင်းစိတ်နာထားတယ်ရှိလားမရှိလားယုံကြည်သူချင်းချင်းအချင်းချင်းလို့ပြောတယ်ဒီမှာရှိအေးအချင်းချင်းနော်အပြစ်ကိုလွတ်ပါလေအချင်းချင်းလွတ်ရင်ဘုရားကလွတ်အချင်းချင်းမလွတ်ရင်ဘုရားကမလွတ်ဘူးဒါကြောင့်အချင်းချင်းခွင့်လွတ်ခြင်းဆိုတာအရေးကြီးတယ်အဲ့တော့ကျွန်တော်တို့ကသုံးမှမတည်တာမဟုတ်ဘူးဘုရားလေးလာကိုကြည့်အောင်စာလံ90အငယ်ရှိဖောက်ရောပြန်ဖတ်မယ်ကျေကျွန်တော်အပြစ်ကိုတဲ့မျက်နာတော့ရှိမှာဖတ်ထားတဲ့အကျဉ်းဆိုးတွေကိုမျက်နာတော့ရှိမှာလန်ထားတယ်ဘသူရှိမှာလဲဖះရှိမှာလဲကိုဖတ်ထားတဲ့ရာဘုရားရှိမှာဘုရားတည်လားဒီလိုလန်ထားတာလေအဲ့တော့ကိုသုံးမှမှဘုရားကဟောလာမြည်အပြစ်လုံးတလားသူတည်တာမဟုတ်ဘူးတည်ပြီသားဒါမဲ့သုံးမှလည်းအဲဝေခါလိုက်တယ်ငါလွတ်ပြီမသုံးမှရင်အဲ့ဒီလမ်းကျုံနဲ့စာတမာနာကတည်းရည်ရတယ်ရန်သူဝင်ပေါက်လေအမျက်မပြေပဲနေမွေရှင်လေဆိုတာလေအဲ့ဒါကစာတန်အခွင့်မရအောင်လေကိုပြဖို့ပေါ်ပြတော့မှာဆိုတာလေအဲ့ဒါလေဘုရားလွတ်လိုက်ပြီဆိုရင်စာတန်ဝင်လို့မရအောင်စီးတားလိုက်ဒါကြောင့်ကျွန်တော်ကတောင်းမှန်လို့မှမတည်တာမဟုတ်ဘူးမတောင်းမှမတောင်းမှမဘုရားတည်တာဒီပြည့်လေးစနစ်ဒီပြည့်ခန့်ချလေးစနစ်ထားမယ်တရားတော်သည်အသက်ရှင်ခြင်းဓမ္မဒီပြုပင်ခြင်းတန်ရကာရောဆက်ချင်းဤသို့တည်ပြီးအသက်ရှင်ဝိညာဉ်ကိုလောက်အယိုးသင့်တဲ့ချစ်စီကိုလောက်ပိုင်ပိုင်ချရဲ့ထုတ်ချင်းဖြစ်ကြ၏စင်ကြောအကြံစီများကိုလည်းတည်ပြီးကြ၏အာမင်အဲ့တော့စင်လုံးအကြံစီရောမှာပါလဲတည်ပြီးလို့တိတာမပြောမယ်ပြောနေတော့ဟဲ့လားမလို့တိရလည်းတည်လားတည်ရဲ့အဲ့တော့မလုံတိတာတိတာပေါ်လူဆိုတာခရိယံညီဆဲတယ်မလားအဲ့တော့သခါရအာနိတိစီတော့ပြောတယ်ကဲပေါ်လူကသွားစောလူကလက်တင်စွတောင်းပေးပါလေတုံးရက်ရှိပြစားဆောင်နေတာလေဘုံဒီလူဒီဒီပုကိုကခရိယံကိုကဲညီဆဲတဲ့လူလူငါကြားတယ်သူများပြောလို့တက်မတက်မြုံကိုလည်းခရိယံလေးဖန်စီညီဆဲဖို့တက်လာတယ်သူများပြောတောင်ကြားတယ်မှန်နေတယ်မှန်နေတယ်အဲ့ဒါတော့လေဒါမဲ့ငါရွေးကောက်တဲ့သောတစာဖြစ်တယ်ဟဲ့လားငါကြောင့်သူပလောက်ချင်အနစ်နာခံလို့မလို့ဆိုတာသူ့ငါပြမယ်ဖះတော့မလို့သေးဘူးနော်ဖះတော့ဘလောက်စက်ကမလဲဆိုတာဖះကသူ့ကျူသူ့ကျူတည်လားမတည်လားတည်တယ်တည်တယ်အဲ့တော့မလို့ပဲမတည်လားတည်တယ်မလို့တည်တဲ့အရာလည်းကျူတည်တယ်ဒါကြောင့်ကျွန်တော်ကပေါ်ပြမှတည်တာမဟုတ်ဘူး
ခေါ်ပြပြမပြပြဘုရားကတိလားကဲတူတံအခန်းကြီး28အငယ်73ကဲဖတ်မယ်မိမိရဲ့ပြေကိုဝန်ထားသောသူသည်ချမ်းသာပါရဲ့မိမိရဲ့ပြေကိုပေါ်ပြဝန်ချတဲ့ဆုံးဖြတ်တော်သူကဒီကနာတော့ကိုခံရတယ်ကဲအဲ့ဒါကိုကိုပြေကိုဝတ်ထားတဲ့လူချမ်းသာမရကိုပြေကိုဝန်ချတော်မှန်ယူဆုံးဖြတ်တဲ့လူကရုဏာရမယ်ကဲဒီမှာနမူနာပုံဆွဲပြမယ်ဒါကဖရနော်ကျွန်တော်ကဘုသူ့သားလဲဘုရားသားဘုရားနဲ့သူကပါတော်ဆက်ဆိုတာဖတ်တော်တယ်အဲ့ဒါဘုရားသားတာဖတ်တော်တယ်ကဲတာဖတ်ဆိုရဲကျူးကတော့တအားခိုင်တယ်တရှင်တော့ဝိညာဉ်တော်လူကိုသိရတယ်မလားဒီမှာဤဖက်အခန်းကြီးတိဆက်တုံးဆက်လေးဆက်တုံးမဖတ်လိုက်နော်ကဲဖတ်မယ်အာမင်တင်တူဒီလက်ကေတင်တော်မူခြင်းအကြောင်းလို့ရှင်တော်အင်္ဂလိပ်တရားတို့တော်သမားတယောက်ကြာနာရရင်သူခရစ်တော်ယုံကြည်ပြီးမှတောင်းရှိတော့ဝိညာဉ်တော်သတိခတ်ခြင်းခံရပြီ။ဘာသတိခတ်ခြင်းခံရလဲ?တောင်းရှိတော့ဝိညာဉ်တော်သတိခတ်ရင်ဘုသူသားဖြစ်ပြီလား?ဘုရားသား။ဘုရားသားဖြစ်တော်မူလား?အဲ့ဒီသတိကပေတိရိုက်လို့ဆိုကြည့်အောင်။ဤဖက်အခန်းကြီး၄50ဖတ်ရအောင်ကဲရွေးနှုတ်ခြင်းနည်းရတောင်တသိခတ်တယ်ဘယ်ထိလဲရွေးနှုတ်ခြင်းနည်းရတဲ့ဒါဆိုတာဖတ်တော်တဲ့တော်ဆက်နဲ့ကျူကခိုင်းလာအဲ့ဒါကတာဖတ်တော်ဆက်နဲ့ကျူဒါလည်းမိတာကျူဆိုတော့တိတိလေးကျူနဲ့ကျူနဲ့တွေ့ထားတယ်ခလားဒီမှာအဲ့ဒါကမိတာရကျူမိတာကျူးနဲ့ပြန်ဆက်ထားတယ်အဲ့ဒါကိုယုံကြည်သူတယောက်ကအပြစ်လုပ်ပြီဆိုမိတာပြတ်သွားဘာပြတ်သွားလဲဖယားနဲ့ဆက်တယ်လို့မရဘူးဘသူနဲ့ဆက်တယ်လို့မရလဲဒီမှာဆက်ပြစ်လို့ပြန်ဆက်တယ်ရဝေးသွားပြောင်းတလားမဖို့ပြတ်မတော့မအောင်တလားဆက်သွားရင်ပြန်ထပ်ဝေးသွားပြောင်းအဲ့ဒါကဆက်တွေ့ကျူပြတ်လာတီလူဒီစွတ်တုံးချင်းကိုဖျားစီမရောက်ဘူးကဲယေရမိမိတန်မိတန်တုံးလေးစလေးမိတန်မိတန်တုံးလေးစလေးကဲကျွန်တော်တို့ပထနာတိကဲဖတ်မယ်ကျွန်တော်တို့ပထနာစကားဒီအထာတော်တို့မပေါ့နိုင်အောင်ဘိုးတိန်ကြီးကိုကိုပွဲတာကဲအပြစ်လုပ်ပြီဆိုရင်အဲ့လိုဖျားမကြိုက်တဲ့အပြစ်လုပ်တဲ့လူရဲ့စွတ်တုံးချင်းကိုဖျားစီရောက်လားမရောက်ဘူးအဲ့ဒါကတာဖတ်ကျူးပြတ်တလားမိတ္တရာကျူးပြတ်လားမိတ္တရာကျူးပြတ်သွားပြီအေးအဲ့ဒါကသူစိတ်ကြုံပြတ်တာဘာကြုံပြတ်လဲစာလံ66ဆက်ရှိဖားရသာလံ66 78ပါလေ။ငါဒီစေတလုံးထဲမှာသူစေကိုမဲ့ခွဲ့ပြီးဘုရားရှင်ဒီနားထောင်တော့။ကဲငါဒီစေလုံးထဲမှာသူစေကိုမဲ့ခွဲ့ရင်ဘုရားရှင်ဒီပါလား?နားထောင်တော့။အေးနားထောင်တော့မမိုးဆိုတာဆွတ်သုံးချင်းကိုဘုရားကလက်မခံဘူး။ဘုရားရှင်ရောက်လား?
မရောက်ဘူးအဲ့ဒါကနော်သူစက်ကငဲ့ကွက်လေဆိုဖိအပြစ်လို့တဲ့ဖက်မှနေပေးတာလေခရဘက်မှာမနေဘဲနဲ့ဖက်ဖက်နေလဲအပြစ်လို့တဲ့ဖက်မှနေတာလေဟေးအဲ့ဆိုရင်ခရစွတ်တုံးချင်းကိုမရောက်ဘူးကိုအပြစ်နဲ့ဘူးတည်လို့ကာကွယ်တာလေအေးအဲ့ဒါကတိမချီတုတ်တာနဲ့ဆက်ရှိစတော့ကိုပြီကိုပေါ်ပြတော့မှန်ဒီမှာစွန့်ပြီးတော့သူကကရုဏာပါလဲခါလေပေါ်ပြတော့မှန်ဖို့လို့လားဒီစွန့်ပြီးဖို့လို့လားဒါဆိုကရုဏာခံမယ်အာမင်အာမင်ဘုရားနဲ့ပြဆက်လို့ရအဲ့ဒါကဒီအပြစ်ကဒီနေ့ငရေကြမဲ့အပြစ်လားဒီနေ့ပါဆိုဘုရားနဲ့ကင်းကွာတဲ့အပြစ်လားဘုရားနဲ့စကားပြောလို့မရတာလေမေတ္တာပြတ်တဲ့ဖြစ်မေတ္တာပြတ်ပြီဆိုရင်သူစွတ်တုံးချင်းဘုရားစီမရောက်ဒီတစ္ဆေဘုရားနဲ့ဆက်တင်မရှိတဲ့လူကစာတန်ကဒုက္ခပေးလို့ရအဲ့ဒီအပြစ်လမ်းကြောင်းတော့ဝင်လာပြမှာလေစာတန်ကနေရာယူတက်အေးအရာကဘာလို့ဆိုရင်ခရိယအတ္တာဆိုလို့အရာကလေဒါဆိုရင်တာကခွန်းလုံနိုင်တဲ့အပြစ်လားခွန်းမလုံနိုင်တဲ့အပြစ်လားခလုံးနေနေပြီတလားအဲအပြစ်ကိုဖယ်ရှားပြီမှဖျားနာလေးဝင်လို့ရတာအပြစ်ရှင်းပြီးဘုသူစီဝင်လို့ရလဲပြတနာရှင်းပြီးမှလည်းဖျားစီရှင်းကတ်လို့ရတာကဲဒီပြဲ46ဒီကောင်းစင်တော့ဆောင်းတော့ဒီပြဲအခန်းကြီး46တို့ကြောင့်ငါတို့ဒီတခါချင်းကယူတာကို၎င်းတော်တော်မှသာချင်းကျေးဇူးတော်ကို၎င်းခံရမည်အကြောင်းရဲရင်တော်စိတ်ကြီးကျေးဇူးပလင်တော်ကိုတို့ဝင်ချင်းကကြက်ကိုအာမင်တခုတည်းအောင်အဲ့ဒီပြက်တနာရှင်းပြီးဘသူနာလေးချင်းကလို့ရလဲခရပလင်နာလေးကျေးဇူးတော်ပလင်လေအေးဘသူမဆူခရနာဝင်လို့ရတယ်အပြည့်နဲ့ပါလို့ဆိုရင်ကင်းထားတယ်။အေးကွာထားတာလေ။ဒါကြောင့်ဒီနေ့ပါဆိုအဲ့ဒါကိုပြဿနာရှင်းတဲ့နေ့ဖြစ်တယ်။ကဲဒါဆိုရင်ခွလွနိုင်တဲ့ဖြစ်လားခွမလွနိုင်တဲ့ဖြစ်လား။အေးခွလွနိုင်တဲ့ဖြစ်။ကဲခွလွနိုင်တဲ့ဖြစ်။နပနိဘာဖြစ်လဲ။ဘူပိမြပြီကြောင့်လေးလာခဏကြာခဏကြာအခန်းကြီး20အငငါဖတ်ရအောင်မချောဝဲမပြူနေအကြောင်းကတင်ပြတဲ့ဘုရားခင်ငါထောက်ရပြားနေတင်းသားအပြည့်ရှိသည်ဟုယုံလွယ်တော်ဘုရားဘာကိုဘုံတော်သူတို့၏အမျိုးအစစ်အဆက်တတိယအဆက်သတုခအဆက်တိုင်အောင်အမာရီအပြစ်ကိုသာတို့၌ဆက်လေးစီရင်တော်ဘုရားကဲတတိယအဆက်သတုတာဆက်တော်အပါရီအပြစ်ကိုသာတို့နဲ့ဆက်ပေးစီရင်တော်ဘုရားဘယ်နဲ့ဆက်လဲ54နော်အေးမိပပူပီအပြစ်ကို54လိုက်ကြစားပါလေအဲ့တော့ကဲရည်စကြည်လားအခန်းကြီးဆက်ရှိအငယ်၄ဖတ်ရအောင်အာရည်စကြည်လားအခန်းကြီးဆက်ရှိအငယ်၄နေဖတ်၄နေတွေ့လားကဲဖတ်မယ်ဘာလို့ဒီချင်းတော့စပြက်တီကိုစား၍ဘာလို့ဒီတော့ခင်းနေရှိကြလဲဒီတို့ဒီပြည်ကီကဒီကိုရေးမှန်းနေစကပုံပုံတော့တော့အပေတော့ဆိုလို့တည်းကဲအပတို့ဒီရအဖေဒီကချင်းတော့စပြက်တီကိုစား၍တာတမီဒီကတွားချင်းလည်းရှိတယ်အဲ့ဒီပြောတဲ့စကပုံအဲ့ဒီပြောတဲ့အသေးဖေကဖာကိုဆူလို့တည်းလေတကယ်တွားချင်းရှိကိုပြောတာမဟုတ်မိပတ်လောက်တဲ့အပြစ်နော်တာတမီပေါ်မှာလိုက်လာတယ်ဆိုတာလေတဲ့ရောက်တယ်ဆိုတာကိုအဲ့ဒါကိုပြောချင်တာမိတန်းမိတန်းယေရမိမိတန်းတွားရောက်မိတန်းမိတန်းအခန်းကြီး၅အငယ်ခွင့်ရှိ
ကျေပူပီရိုတီးတဲ့အဲ့မှာပါပြောတယ်ပြမာရွေအေပြမာသူတို့အပြစ်ကိုငါတို့ခံရတယ်ပူပီရဲ့ကျုံရဲ့အောက်မှာကိုကျုံခံရတယ်ဟုတ်လားကဲနှုတ်တဲ့လူလည်းမရှိဘူးလေအဲ့ဒါပါအပြစ်လဲဆိုပူပီများပြီဒါဖြစ်လဲပူပီများပြီဟုတ်လားအေးအဲ့ဒါကဘယ်နဲ့ဆက်လဲ 40ဒီနေ့အဲ့ဒါကိုဒီနေ့ရအဲ့ဒါကိုအတိကထားပြမှာအခုဒုတိယအောင်စင်လေးလာတမဟောင်းဖြစ်ရှင်းနေတယ်တမတိဖြစ်ရှင်းနေတယ်မျိုးရှိတယ်ဘူးပေးအပြစ်ကိုလေတမဟောင်းဘယ်လိုဖြစ်ရှင်းတယ်လဲအဲ့ဒါအရင်လေးလာနော်ကဲ ယေရမိခန်းကြီး14:20 ยีนิมิคันจิสะเลอังเนเนเซพะเมโอตอราเปียตะโลโลดีโกปิเตียยะนิโกเปโรอิอะพิมยาโกวินชะบาดิโกโรโกเกมาบาดิโกยาดิกูปิเนกูปิเมอะพิกูบาเลวินชะต้อมมาเดอะเอรอตะมะฮอมมากูปิเนกูปิอะพิกูต้อมมาเนโซราตุ่ยเดนีหามิมาสะคันจิโกนีหามิ အခန်းချီကိုအငယ်တိကနဲ့တုံးအလုံးဖတ်မယ်ဒီဟာမြေအခန်းချီကိုတိကနဲ့တုံးကဲပြန်ဖတ်မယ် นิหามิแกตีดีตรงพัดมั้ยเจเจพัดมั้ยโกกาเตเตเยเนโกสีติฮาโยตาโรนิอาชาวเลโซเยโอเวโกเวเมโกนายนิโมโกติเลสิเวจาริ ဘာမျိုးသားရှိသူများတို့ဒီပေါ်ရေးကိုအစီအမည်ကိုပေးလို့ရည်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 ရည
ုတဲ့ဝူဝူပြားတဲ့လူပြင်ပါလေတောင်းပါလေတဲ့လားတောင်းပါလားတောင်းပါလေဒီရမီကလည်းပြောတယ်မလားခုပြင်းနဲ့ပူပြင်းများအဖြစ်ကိုဝင်ချတောင်းပါပါလေဆိုပါလေအဲ့တော့ဣတရီလလူမျိုးတွေဒီနေ့ဘာလို့လို့ဆိုရင်ခုပြင်းနဲ့ပူပြင်းအဖြစ်ကိုအစာရှောင်ပြင်းမှာရှော်တယ်ဝူဝူပြင်းမှာတောင်းပါလေပြရတယ်ကဲတန်ရီလခန်းကြီးတန်ရီလအခန်းကြီးကိုအငယ်တိကနဲ့6ယေရုရှလင်ပြို့ပြည့်စီရဲ့အမြင့်ဆုံးတဲ့လုံတေမီဟုရောရာပြာဤပြာရိတ်တော်ကိုပရောဖက်ယေရမိကဘူးဒီကြီးရဲ့ပါရဒဲဟိုင်ကံကိုအစိုးရတော်မြေကြီးအမျိုးအာရှေယုသားဒါဗိဒ်သာသံသံသံမာနေကိုဝါဒန်ဒီလာဒီချိုနစ်ပေါင်းအရေးအတွက်ကိုစက်စာအဖြစ်ဒီရတော်သောအသာကိုရှောင်ပြေပြောတဲ့ဝိကိုဝင်တဲ့ရာထဲလူနဲ့အရှင်မြားတစ်ခုထပ်တော်သို့ရှင်းဆိုင်ပြီးသူ့ကြောင့်ပြန်လာသူဖြစ်တယ်။ဆက်ဖတ်မယ်သောသောအဖြစ်ကိုပေါ်ပြသောပါဠိဘာဘိုးွယ်သောတရားတိသာရပြာသာဘာဖြစ်သောအစ္စတာမူပါကိုရောကိုချီး၍ဤမင်းတော်တို့ကိုဆောင်းတော်သူ
ကျွန်တော်တို့အပြင်များမှာဆိုင်ပြီးသူကိတာပေါင်းလို့ပါကိုရိုကြီးအပြင်များကြောင့်ကျွန်တော်တို့အပြင်များမှာဆိုင်ပြီးဘိုးဘီအပြင်များကြောင့်ကျွန်တော်တို့အပြင်များမှာဆိုင်ပြီးဘိုးဘီအပြင်များကြောင့်ကျွန်တော်တို့အပြင်များမှာဆိုင်ပြီးဘိုးဘီအပြင်များကြောင့်ကျွန်တော်တို့အပြင်များမှာဆိုင်ပြီးဘိုးဘီအပြင်များကြောင့်ကျွန်တော်တို့အပြင်များမှာဆိုင်ပြီးဘိုးဘီအပြင်များကြောင့်ကျွန်တော်တို့အပြင်များမှာဆိုင်ပြီးဘိုးဘီအပြင်များက
ဆက်ပါမယ်ရောရောပြာကြီးပြတဲ့တော့ကိုပရောဖက်ယေရမိခံမှုဒီဖြစ်၍ဗာဒနေနိုင်ငံကိုအစိုးရတော်မေကြီးအမျိုးအရှင်ယူတာဒါရိနန်းစံပထမနေ့တွင်ဗာဒာယီလာတီချိုးနေပါအေးအတွက်ကိုကျမ်းစာအဖြစ်တည်ရတော်ကြောင့်ဟဲ့ဆက်ပါမယ်အသာဆောင်ရှောင်းနဲ့ဆောရောယေဝေကိုဝင်ရဲ့ရာမေဘူးနဲ့အရှင်ပြားသခင်ထတော်တို့ချီးမြှောက်ရေးစီတော်ခံရပြုပြီရပြီ အဲ့ဒါကတိုင်လာတို့ကဒီနေ့ပါဆိုရင်ဘယ်မှာသွားကျမ်းစာဖမ်းပြီဆိုပရောဖက်ယေရမိရေးထားတဲ့ကျမ်းစာတော့ဖမ်းနေတယ်နန်းတိမှာသူအမှုထမ်းတယ်မဟုတ်လားအမှုထမ်းနေတဲ့ချိန်မှာပရောဖက်ယေရမိရဲ့ကျမ်းစာသွားဖတ်တော့ဣသရေလလူမျိုးတွေကဘုရားစကားနားမထောင်ဘူးဘယ်သူစကားနားထောင်လဲဘုရားစကားနားမထောင်တော့ကြောင့် သူများတိုင်းဒီမှာနေ80ကျွန်းခန်းစေမယ်ပြီးပြန်လာခဲ့မယ်ဆိုပါလေပရောဖက်ယေရမိကျမ်းကိုသွားဖာမိပြီးပါလေငါတို့ရောက်လာပယ်နေ့ရောက်တယ်လေဒီနိုင်ငံရောက်ကျွန်းခါတာနေ့ကိုရေကြည့်တော့လေ80ပြည့်နေပြီဘယ်လောက်ပြည့်နေလဲ80နေ့80ပြည့်နေပြီတဲ့လားကျမ်းစာအပြည့်ပြရတယ်ဘာအပြည့်ပြရလဲကျမ်းစာဟာနေ့80ပြည့်နေပြီ ပြီးပြီဆိုတော့ဖျားသေးမှာပဲအဲ့လိုမနေဘူးဘယ်သူကြည့်တယ်ကြည့်တဲ့လူကဖျားစီမှာကုပြည့်နေပူပြည့်တော့ဝင်ပူပြည့်ပြည့်ဝင်ချတော့မှာလေအေးကျန်းစာပြည့်ရတော့ခါရဟာဒါဆိုငါတို့ဒီမှာကျုံခါရငါတို့အပြည့်ကြောင့်မဟုတ်ပူပြည့်ပြည့်ကြောင့်ဘယ်လိုပြည့်ကြောင့်လဲပူပြည့်ပြည့်ကြောင့်အဲ့ဒါကုလက်တလုံးခံနေရတဲ့အပြည့်ကြောင့်မဟုတ်လူတွေအကြောင့်မဟုတ်ပူပြည့်ရဲ့မနာခံမှုကြောင့်လေ သူများတိုင်းပြည်မှာကျုံပြည်မှာကျုံခံခဲ့တဲ့သူတည်သွားတယ်ရှင်ပါလေရှော်တီအဝုဝုပြာနဲ့လူပြည်ပါလေဖျားစီမှာချင်းကပ်ပြီးတုံတော့ဖျားကတိတော်ရှိတယ်ကဲဝတ်ပြကြဝတ်ပြကြအခန်းကြီး26 40ပြီ 40 ကနေပါ 40ကနေ 40နေ့ပြပါ တော့ရရင်သာသူတို့ဒီမှာကိုပြပါရဲ့ဘာကိုစမ်းချစ်တဲ့ပြတော်ကြောင့်ငါဒီကိုယ်ကိုစမ်းချစ်ပြပြည့်ရန်သူပြည်သူကိုဆောင်တော့အကြောင်းများမိတကွာကိုအပြည့်ဘိုးဘေးတို့အများကိုပေါ်ပြကြောင်းပါနေတကားအယေရှာဒီချင်းကိုမခံတော့မိမိတို့တတော်ကိုနိမ့်ချာ၍မိမိတို့အပြည့်ကြောင့်မာယာတော်တံကိုဝေခံနေတကားဘာဒီယာကုန်နေသူတော်ပရိမြေ အေဇန်ရဲ့ပြတော်ပရိမြေအာဗြဟံရဲ့ပြတော်ပရိမြေကိုလည်းဘောဘိဂိုမာမာအောင်ပြီ။ယာဘီအဲ့တော့ဒီမှာဣသရီလလူမျိုးတွေကဘုရားစကားနားမထောင်ဘူး။အဲ့တော့ပူပြည့်အပြည့်ကြောင့်ယံသူလက်ထက်ရောက်သွားမယ်။အဲ့ဒါနောင်တရပြည့်မှာကိုပြည့်နဲ့ပူပြည့်အပြည့်ကိုဝင်ချတော်မှလည်းတဲ့ အာဗြဟံဣဇက်ယာကုပ်ကိုပြောထားတဲ့ကတိစကားလေ
ပြန်တရိယာပြီးမှနေရင်ဒီကိုပြန်ဖို့ပြင်မယ်အာမင်ဒါကြောင့်ဘသူကဣတရီလာလူနိဘုံခွေရှင်တော့ခံမလားနိဘုံဘလို့ကြောင့်ခံလဲ90သူတို့အပြည့်ကြောင်းလားဘူးပြည့်ပြည့်ကြောင်းလားဘူးပြည့်ပြည့်ကြောင်းကဲဘသူကအစာရှောင်ပြီးမှတခါပြအပြည့်ဝင်ထားတော့မှလဲတန်ရီလာကတမျိုးသားလုံးရဲ့ကိုစားပြုတ်ပြီးမှလဲကိုပြည့်နဲ့ဘူးပြည့်ပြည့်ကိုဝင်ထားတော့မှလဲเออพญากะลุบลุบပြောတော့မလားพญากติတော့တင်พญาဘယ်လိုလုပ်ဆိုเอเซรามาสาเอเซรามาสาခန်းချစ်တိအငယ်တိကလည်းတော့ဘရော့ပြယေရမိဘသူကြောင့်ပါလဲတန်ရလာဘရော့ပြယေရမိပဲဟဲ့လားဘရော့ပြယေရမိပြောသားတဲ့စကားပြည့်စုံစေဖို့အပ်တယ်တဲ့ဖျားတခင်ကဘသူစိတ်ကိုသွားလို့ဆိုတဲ့ပူရူမီပေရတိနိုင်ငံပေရတိနိုင်ငံကိုဆိုတဲ့ empire အီရန်နိုင်ငံအဲ့ဒါကပေရတိကပါရှိ empire ကိုဘာအုပ်ချုပ်လိုက်ရှင်ပါလေပိရတိကတာနိုင်ငံလဲအီရန်နိုင်ငံအခုကတန်ရီလာကဗမာနီဆိုရင်ပါပလုံဗမာလဲအစာရှောင်းရှောင်းတဲ့အဝူဝူလာပါပလုံမှာဗမာလဲအဲ့ဒီလုံကပါပလုံကိုပိရတိကလာတင်ထားပြီးသားအင်ပါယာပြောင်းသွားပြီတလားအဲ့တော့ပါဆိုရင်အင်ပါယာကပိရတိလက်ထက်မှာရောက်သွားပြီအီရန်လဲအဲ့တော့တန်ရီလာကကျန်းစာဖတ်ပြီးမှတိတော်ကြောင့်လေနေ့90ပြည့်နေပြီဇင်ကြကြမနေဘူးနေ့ချပြီးမှလေဖျားရှိမှချင်းကန့်ချပါတန်လာတယောက်ယောက်ကတော်လို့ဆိုတာမို့ဖျားကတော်လို့ဆိုတယ်ဘယ်သူကလို့ဆိုလဲဖျားပေရတိနိုင်ငါကိုအစိုးရတော်ပေရတိရှင်ပြီးကုရုမီစိတ်နှလုံးကိုဖျားလို့ဆိုတယ်တရိယာစီမလေပါပလုံနိုင်ငါမှာဣသရေလလူရောက်နေမလားဒါကြောင့်တီလူအီရန်ကနာမိပေးတာပါပလုံမှာရှိတဲ့နိုင်ငံမှာရှိတဲ့ဣတလီလာလူမျိုးဂျေရုဆလင်ပြိမှန်တော့ဆောက်ဖို့လေဒါကြောင့်အဲ့ဒီလူဒီကိုပြန်စစ်သူကဒီကြားစာကပယင်ရေးစာလေဟုတ်လားအရှက်ရမှာကြော်ညာလိုက်တာလေဒီစာကိုလေနိုင်ငံတရားချောအုပ်ဆုံးတာလေအင်ပါယာအောင်ဆောင်လေဣသရေလူမျိုးဣတရီလာလူမျိုးပေနိုင်ငံမှာရော့ရော့သူတိုင်းပြည်မှာမရှိတော့မလားအားလုံးလွတ်လွတ်လပ်လပ်ပြန်စီငါအမိတ်ပေးတယ်ခလားအဲ့ဒါကပြန်ခင်းလိုက်တာဒါကြောင့်သူတို့ပြန်လိုက်ချင်ဘလို့ပြန်ပိတ်မှန်တော့ဆော့မလို့အစင်ကစားသွားတင်ပြန်စီတကယ်တော့အပြည့်ပြန်လာပိတ်မှန်တော့ဆော့မယ်ပိတ်မှန်တော့ဆော့မယ်ဆိုတာလေအကုန်လိမ့်တာလေเอออะกะทีนี้ปตุอสาช่องแลตันละอสาช่องแลถ้าสวยปูปี้เนี่ยตมะห้อมมาปูปี้เนี่ยอปี้ก็แลต้อมมาเองลุล่ะลุล่ะอะสวยทีมาจีนะปะนี่ปูปี้เนี่ยอปี้ก็คว้นลุ่นไหนเนี่ยอปี้ล่ะคว้นไม่ลุ่นไหนเนี่ยอปี้ล่ะคว้นลุ่นไหนเนี่ยอปี้ตากะตมะห้อมที่เชินเนี่ยดิแกเอ้อล่ะเนี่ยปัดติมาเนเนเปียวๆအပြစ်ကပနဲ့ဆက်လိုက်တယ်40မဟုတ်လားအခုတိပံပညာရှင်တွေကတွေ့ကြီးကိုဆန်းကျဲချင်ပါခုအဖေမေတွေ့ကနှစ်ပိုင်းတစ်ပိုင်းရှိတယ်ခုအဖိုးရဲ့တွေ့က၄ပုံတစ်ပုံရှိတယ်ပ
ေးရဲ့တွေးကရှိပုံတပုံရှိတယ်ဒီမှာအဲ့ဒီကြောင့်ကိုကျွန်တော်ပုံဆွဲပြတယ်အားလုံးပုံဆွဲထားလို့ရတယ်နော်ဒီပံပညာရှင်ဒီကတွေးကိုဘယ်လိုတွေးဆိုရင်ကိုအဲမှာအဖေမိရဲ့တွေးကတဝက်ရှိတယ်တစ်ပိုက်တစ်ပိုက်လေပြီးရဲ့တွေးအဖိုးဒီရဲ့တွေးရလေလေးပုံတစ်ပုံကိုအဲမှာရှိတယ်ပြီးရဲ့တွေးကရှိပုံတစ်ပုံကိုအဲမှာရှိတယ်အခုဒီနည်းပညာရတည်သွားတယ်အရင်တော့ကမြန်မာနိုင်ငံမှာမတ်ပုံတင်လုပ်လိုက်ချိန်မှာလေအမျိုးသားမတ်ပုံတင်လုပ်တော့ကုနာမေရင်အဖေမေနာကြီးနေရင်ပြီအရင်တော့လေအခုတော့အဲ့လိုမဟုတ်ဘူးဒီလိုလေးဆက်ကြည့်ပုံဖြစ်ရတယ်လာဘကဌာနမှာလေအဲ့ဒါကဒီကကြည့်လိုက်ဒီလိုရှိနေတာလေကျွန်တော်ကဟုံးမလေးမှာနာခရီကဗမာစကားမတက်တော့ခဏနာမတ်ပုံတင်သွားလုပ်ပေးတာဦးဆောင်ပေးပါလေအဲ့ဒါအရာရှိတယောက်ကိုလေရုံမအမှုထမ်းတယောက်ကိုငွေ1000ပြင်စာရွက်ဖြစ်ပေးမှာစသူဖြစ်ပေးတယ်အဲ့တော့ခုဖြေမင်းနာမည်ကတော့အလုံးတိလားအဖိုးဒီနာမည်အလုံးတိလားတိလားတိလားပြီးရှိရောက်နာမည်တိလားတိလားသွားပြီအဲ့တော့တီတလောတီပီတီဖေးရောက်ပြီဆိုရင်နေကျူလာပြီအာနဲ့လို့တော့လဘကအရဟိုအမှုထမ်းရရှိတဲ့ပါပြောစဲနာကရထောင်းလို့ကျူလို့ငူလို့အဲ့ဒါနဲ့ဆုံးတယ်ရောက်ကြတယ်ဆိုရင်ရောက်ချင်းအမျိုးသမီးဆိုရှီရှီနဲ့ဆုံးတယ်ပါကျူမဆိုပါထောင်းဆိုကြဲ့လို့ထဲတော့နာရုတီရာဘုံမလို့လည်းဆဲအဲ့တော့အမေလည်းရောက်တိုင်းပါရှင်းဆိုကြဲ့ရှိထဲလိုက်အမျိုးသမီးဆိုရှီရှီရှီနဲ့ဆုံးတော့လေကြဲ့ရှိတာထဲလဲကစားမရှိဘူးအမှုမပတ်ဘူးတဲ့လားမိမဘုံတရားဘုံရေးကြည့်တယ်တဲ့လားအဲ့တော့အာလုံးတိလူကိလူကိလူပုံစံဖြစ်ရတယ်အေးအဲ့ဒါကတိပံပညာရှင်ကြီးကိုကြည့်ရကြမှာအဲ့လိုလေးဆက်ထိလိုက်ကြဲ့လက်တွေ့ပြောပြမယ်နာကမတယောက်ဒီရန်ကုန်အမေရိကန်တိုင်ရောက်มาလေအလုပ်ရတယ်နာကမတယောက်လေကျမကြီးစစ်တော့ကျမကြီးကအောင်သွားတယ်ကျမကြီးလေအောင်သွားတယ်ဒါနဲ့အမေရိကန်ဘလော့ပူတက်တယ်ဆိုနေပြညာလေဒီကလေးမကတဲတော့မှာပဲခုန်ကြီးပဲလာမှာယောဂဟာယောဂဖြစ်နေဆိုနေ့လဲဆန်းတာလေနေ့လဲအခုစအလုံးလုံးကနေပဲခုန်ကြီးမှာပါယောဂဖြစ်နေဆိုတာนี่ละซะเนาะนี่20ปีที่มาพี่แม่โยคะสรพอละมาพอละกินซาโยคะเนี่ยลิ้นแผ่นน่ะโยคะเอ้อล่ะก็ฉันก็มิวสัจจริงชื่อจองตบพอเลยตู้เทวฉันก็มีแหละขะมะรู้มิวยูแท้มากินซาโยคะရှိดล่ะสรเอลิคลีมาอภูก็ตู้อภิบงอภูก็กินซาโยคะเนี่ยดีแหละลิ้นแผ่นน่ะโยคะရှိดล่ะสรตู้อเมเลยตู้อเมมาเลยကိုဒေပင်နာယောဂါဖြစ်နေတယ်အဲ့ဒါကတွင်းလိုက်တာမကောင်းတာလေယောဂါလိုက်တာယောဂါလိုက်တာအေးအဲ့ဒါကစာတန်ကပါလို့လို့ဆိုရင်အဲ့ဒီလမ်းကြောင်းတဲ့လူကိုဒုက္ခပေးတာဖယားကဘယ်နဲ့ဆက်ကျင်ထားတယ်ဘယ်နဲ့ဆက်ကျင်လဲအေးဖယားစကားလမ်းကျင်ထားတဲ့တော့ကြောင့်လေလမ်းအောင်ကြောင်းနေဝင်တာအဲ့တော့အခုဆရာဝန်ဒီကစစ်စီယောဂတေမျိုးယူထဲမှာပါပါလာတယ်ဆိုတာလေအမေဥမာနှလုံးယောဂဖြစ်တယ်မလားအမေမှာနှလုံးယောဂရှိသလားအဖေမှာနှလုံးယောဂရှိလားဆိုတော့လေမီးတယ်ရှစ်တုံယောဂရောရှစ်တုံယောဂရောတီဦးဆရာတာကခုနှစ်နှစ်ရှိနေပြီစကားမပြောဘူးတိပံပညာရှင်ဒီကအဲ့ဒါကစီးပညာကတွေးကိုစစ်တော့အမေမျိုးယူရတယ်လားအတိကြလေအေးအမေမျိုးယုကပါလာတယ်အဲ့လိုဖြစ်လေတွင်းမျိုးယုဒီမှာကြည့်အဲ့ဒါကတွင်းမျိုးယုထဲကနေလိုက်လာ
ป็นสัจเจนท่าเลยลิสัจเจนท่าเท่าไหร่เอออะไรก็ตามห้ามมาสิผู้เป็นพี่กูอาศัยช่องโชว์ที่หูตรงมาบอกละแต่เมื่อที่การอ๋อยิ่งลงไปเรื่อยๆส่งเช็คการอ๋อนะที่ลิสัจเจกลาติขันชิโตสะตงพายองเก่ผ่านแน่โจจองยาติชิโรไนติเนติยาอาเปอเปตุญญาโชมายาโตมะยอมแมหุจินชาเลชิหาเลลูยาเลคุติยาเยซูคริสต์โตละวาก้าเดมาเตเรเปมาเตเรละวาก้าตมะฮองจังมาติเตมาအတေခံတဲ့လူကကြင်ချင်းခါတော့ဒီချင်းစုမတည်တာလေအပြစ်တစ်ခုကြောင်းကြောင်းလေကားဒီမှာစင်ချစ်ခါတယ်တစ်တဲမှာခါရလို့ကြင်ချင်းခံစေလို့ရစားမှာလာတယ်ခရစ်တော်တည်လက်ဝါးကားတဲမှာဒီနေ့ငါတို့ပြည့်ညက်တရားကြင်ချင်းကိုခံရတော့ပြီငါတို့ကိုကြင်ချင်းရနဲ့ယွင်းလို့လိုက်ပြီဟာလေလုယာအာမင်အဲ့တော့ဒီမှာคริสต์โหลบไปเลยโหลส่งเช่าอันยายชื่อเลยเออเราตะบอบบ่รู้คริสต์โหลบไปโหลบไปตั้วๆปัญชิกะไม่อีบูไม่ยอมบูสุยไม่คันซาบูไม่คันซาบูนมูนาเปาะๆมั้ยเออตะบอบบ่เลยยีชูกาละวากะเดมาอะผิดหลุดมะล่ะอะตวยเราจ้องหลุดมะล่ะคะเนียอะตั้วปะลาตะกะบาลงตั้วล่ะตะบาลงตั้วตาเนี่ยตีปีมายုံเล่หลุบะแตกยอกหรอมะล่ะคันซ่าหรอมะล่ะเออีปုံซำเว้ยคริสต์โตละวากะเดมาเตรากะตีนี่งะเย้ตวาดะปิตันกุเตมปูปิจิ่งชิ่นบะบาจิ่งชิ่นแลปูปิจิ่งชิ่นตีมากะลาตี33มาปิญญะเตยาจิ่งชิ่นโซราปิญญะเตยามาโมเชละแท้มาจิ่งท่าหรอมะล่ะทะเหมาะจ้องละจานละซะจิ่งหรอมะล่ะเป็นเนสัตติเจตละ47อะระกะจิ่งทาบิดาอะระกะปิญญะเตยจิ่งชิบาจิ่งชิละปิญญะเตยจิ่งชิอะระกะจิ่งชิกูเอริตคริสต์ปาปิบิกาเรมาเตเรเฉมาตาบิเมกูกะมะติบูเมยงบูสุยมะตะยอกูมะคันซาบูงะเยลุระเกจิ่งชิลอบะยะจานะมะติเมยอเยလက်မခံရင်မတက်ရောက်ဘူးမခံစားဘူးယေရှုတေရာတကပါလုံးတွေ့တယ်မလားတကပါလုံးရလားတကပါလုံးကတင်ရှိရလားတီးပြီးမှယုံတဲ့လူရတယ်မလားဒီပုံစံပဲကတင်ချင်းရထာဝရတက်ခုမရတယ်ကျန်တယ်မရသေးဘူးတခုတီးတခုရတခုတီးတခုရတာကျွန်တော်အမေရိကကျွန်တော်မြန်မာပြည်ဆိုဖုန်းမကင်ဘူးဖုန်းလေဖုန်းဆိုတာနဲ့တော့ခံပူတာမဟုတ်ဘူးဖုန်းဆိုရင်ကိုယ်နဲ့မဆိုင်တယ်လို့ပဲတလားမြန်မာပြည်မှာနေတာလေဖုန်းနဲ့ပတ်တိုက်ကိုယ်နဲ့မပတ်တတ်တာပဲအဲ့လိုပဲစိတ်ထဲမှာလေအဲ့လိုပဲသွားလာတာဒီရောက်လာဖုန်းစကင်တာရောက်ခါစတော့လေကျွန်တော်ကခရီးသားသွားတယ်လေလေရင်နဲ့လေအဲ့တော့ကျွန်တော်နာယူကလုံးဝအဆင်မပြေဘူးတလားနဲ့အမေရိကမှာတော့နာယူตีเนตคนน่ะกูไม่ทูมล่ะเลเสิเลยตีนาหีกปุ่งติลุกท่าတော့ไม่อยากเลยเออล่ะเนี่ยนาหีไม่ตีတော့ปากแค่นี่ล่ะเลยนอกจากปีลาปีล่ะเลยเออล่ะตีเดียวก็บาเสียแหละขะญกูตีเล่มมาเป็ดท่าได้นาหีกูไม่จีเนี่ยพุ่งกว่านาหีชื่อเลยพุ่งแต่มานาหีชื่อแหละพุ่งแท้นาหีกอมันกางเนี่ยเป็นมาแล้วจีแล้วတော့ตาเลยอ๋อฮอบี้ดีบาบี้
အဲ့ဒါတီးတဲ့ချိန်ကလည်းစားပြီးဒီနာယီကိုအတုံးတဲ့သွားပြီတီးပြီနော်တာနဲ့နောက်ထပ်ဒုတိယခါမြန်မာပြည်တွင်ပို့မယ်ဆိုရင်ပလာစာအုပ်ပေါ်မှာကနန်းတွေပုံရတာဘလော့ဘလော့ပေါ့နော်တရားပွင့်ဘလော့တထောင်ပွင့်ဘလော့ချောက်အဆောင်ဘလော့ပေါ့နော်မင်းရဲ့ဘကုန်းမှုတွေ့ရတယ်အဲ့ဒါကနန်းပုံစက်ရရှင်တယ်ဖုတ်ထဲမှာရှိတယ်လေပြောရတယ်ပြန်မလဲဒီမှာပြတယ်အော်ဟုတ်ပြီညပြီဒီပလာဆောင်သွားတော့တလားဖုန်တေကန်အဲ့ဒါခါတယ်ကနန်းပုံစက်ရတော့ကဲတခုတည်းတခုအယူရှိသွားပြီမဟုတ်လားမဖြစ်တည်ဘူးပြက်ကလေးပြက်ကလေးလားအဲ့တော့မြန်မာပြည်မှာဆိုရင်အင်တဲလူလူပြက်ကလေးရှိတယ်ဒီမှာတော်တော်ရှိဘူးเด็กกรีดีชินะล่ะเด็กกรีชื่อได้ที่มาแม่มาแหละคงเทมาแท้ท่ารึมล่ะเด็กกรีตัวออโตบีสายเป็ดกรีไม่รู้สิเนาะคงเตเป็ดกรีตูก็แยกย่อกันน่ะอันนี้เว้นไปท่าเลยได้ล่ะกูยีเสียไม่รู้หรอกได้ล่ะเปแยกสรตีจะปะไปเลยตีตัวฮะยะตัวบีเสียခါလေလေကျွန်တော်ကပြာရီကြောင့်ဟောတယ်လို့လေကပတရင်တိနာဆောင်ချင်မလားဆရာ PPCB ဝီတီမှာရတယ်တောင်းလို့လုတ်ပြလိုက်တယ်ဒီကတတတရပြီဖုန်းတဲ့ကလည်း PPC နာဆောင်လို့ရအောင်မြန်မာလိုလေ VW နာဆောင်လို့ရအောင်ဟာတီတော်ရပြပြီတယောက်ကပြန်တွေ့ပြောင်းဆရာဒီဖုန်းကတတ်မင်းဖြစ်တုံလို့ရတယ်လုတ်ပြန်ပြီဘယ်လိုလဲဆိုတော့ဒီမှာလေကိုဟိုမှာရှိပြီးသားအဲ့ဒါထည့်ပြမှာကဲတတ်မင်းရပြီတမဒီခလုတ်တန်နေလိုက်လင်းသွားပြီဩဒါရရပြန်ပြီတလားအများကြီးရှိတယ်မလားတခုတီတခုခံစားတခုတီတခုခံစားခရစ်တော်ရတာနဲ့ထာဝရတည်းရတာဘာပဲရလဲထာဝရတည်းကျန်ရမရကြည့်ဘူးကိုကွယ်ထင်ကြီးမနေနဲ့ဒါတော့ရအကုန်ရရင်တော့လည်းငါတို့လည်းအဲ့လိုဟောခဲ့တာလေဒါတော့ရအကုန်ရတယ်ရှောင်းပြောနဲ့မရဘူးဒီမှယုံမှရတာအေးကဲအဲ့ဒါကိုယောဟန်ခန်းကြီးရှိသုံးဆက်သုံးဆက်နေကဲတွေ့ဖမ်းမယ်ကဲအလုံးကျဲကျဲလေးဖမ်းမယ်အရေးကြီးတယ်တင်းတင်းတုံးသမာဓိရေတိကြတဲ့ရေတိကြတဲ့ရေတိကြတော့ယူရလို့အာမေတော့မူမီฮาเลลูยาอาเมนยงจิตูสุราเลตมะตยาติไอ้นี่ตยาก็ลุ่มเหรอโหล่ะตมะตยาไม่ติไม่ลุ่มเอ้อล่ะตมะตยาก็บาลุ่มสุยพยาก็กู้แต่บาลุ่มไปแค่แต่เลยสุราเลติลียงลีเอ้อล่ะอย่าติตะคู่ติยงอย่าติก้าเดินบนมาพยาลุ่มไปละอายยีคุมานมุนน่ะจิเอาတိပိအခန်းကြီးနေ့24အာမင်ဒီမှာကြည်ယေရှုလက်ဝါးကားထဲမှာတည်ရမလားလေဝါကားတွေတည်တဲ့ချိန်မှာခုဝေဒနာခံတယ်။ဘာခံလဲ?သူနာတဲ့ဝေဒနာကငါတို့ကြားမှာဖြစ်တယ်။ဟာလေလုယ။အာမင်။သူကကုန်းစင်လိုက်ယုံရတာ။ဥမာနေကုန်းဖို့ကြားမှာရေးတွေ့တော့သူကုန်းစင်နေယုံရတယ်။တပေါ်ပေါ်လား?အဲ့လိုရေးခါတဲ့ဖို့ကတော့သူကုန်းစင်နေယုံရတယ်။ပြီးပူပြအပြည့်ကြောင့်ဆိုသူကုန်းစင်နေတပေါ်သူပြီးယုံရတယ်။မယုံရင်လက်မခံမတက်ရောက်ဒါကြောင့်ခရိယာများစွာအားများစွာကပါယုံတယ်လဲဆိုရင်မ
ငရဲလူလက်ကဲတင်ချင်းအပြစ်လို့ချင်းလဲအဲ့လောက်လည်းမသွားတာအခုပူးခိတင်ချင်းကလည်းရွေးနှုတ်လိုက်ပြီဒါမဲ့မတည်ဘူးမယုံဘူးဆိုရင်ရလားမရတော့ပါပါပါတင်ချင်းကလည်းပူးပိတ်ချင်းချာလိုက်တယ်မလုပ်ဘူးမလုပ်ဘူးအဲ့ဒါလေအဲ့ဒါမျိုးဆက်တင်ချင်းခေါ်တယ်ပါလဲမျိုးဆက်တင်ချင်းကလိုက်လာအဲ့ဒါကိုကူကဒီရှုလုံးပေးထားတဲ့အရာကိုလုံးပေးပြီးသားတိယုံရတယ်တိပြီးဘာလို့လဲယုံရတယ်ဝင်ခါတယ်တလားဝင်ခိုင်းအဲ့ဒီမျိုးဆက်ချင်းချင်းကလည်းလွတ်သွားပြီဟာလေလုယာလေခုကြောင်ကျွန်တော်လက်တွေ့ပြောပြမယ်နော်ကျွန်တော်တပ်ပုံမယူလာအဖက်မယူလာတငယ်ချင်းကြောက်စရာအတိတကယ်လို့ပေါ်ဆောင်ပဲငယ်ချင်းအိန္ဒိယမှာကျဆာကြောင့်သွားတယ်သူကမွေးခရက်ကနေစကားချစ်တာပြောလို့မထက်ဘူးဆိုခုံပြီးပြောတာအာအာပြောလို့မရလေအဲ့လိုပေါ့နော်သူကအိန္ဒိယမှာကျောင်းသွားနေပြီးမှသူကတရားဟောဆရာလို့ဘုဆက်ကောကျားစာချုပ်တယ်သူတရားဟောပြီးဆိုရင်တရားနာပရိသတ်ကိုမောပြီဒီပေါ်နေလေအာအာနေနေရောလေနားထောင်နေပရိသတ်ဒီလားကုံမောဒီလားအကျဉ်းလို့ရှိတာအဲ့ဒါနဲ့သူကကျန်းစာကြောင့်ပြီးပြီးမှသူစိတ်မကောင်းဘူးဟောတာသူကရောက်လို့ဒီသူကလည်းချားလည်းအလုပ်မလုပ်ချင်ဘူးဒီလားတရားမဟောချင်ဘူးသူကြောက်တဲ့မောတာမအားလုံးမောလို့ကဒီလားဒါနဲ့သူဘယ်လိုလုပ်လဲဆိုရင်အစာဆောင်ပြီးတော့မှအစာဆောင်မှတီးလို့မဟုတ်တော့တီးအခုလေကျောင်းယောဂါတီးလို့စကားထင်နေတာဒါကြောင့်လဲဒါတီးကြောင့်လဲတီးရအဖြစ်မရမချင်းသမင်းလည်းမစားရည်လည်းမတောင်းဆိုမှလေပြထမ်းပြမှတောင်းတာတုံးရက်ပြီးတော့ပြီးလေးရက်နေ့အညဝင်မှသူရှိမှစာတန်းထိုးပြတယ်မိလူပူပြများအတိကိုတောင်းမှာပါတဲ့လားတာနဲ့အဲ့ဒီစာတန်းထိုးပြပြတဲ့ချိန်မှာဘာတွေ့တယ်လဲဆိုရင်သူတို့ပူပြတွေလုတ်ခဲတဲ့အတိကိုရုပ်ရှင်ထဲလို့လာပြတယ်ဘယ်လိုပြတယ်လဲဆိုသူပြောပြတယ်ဘုံတစ်ခုကိုဒီလိုဆင်းသွားတယ်ပြင်းအပြန်လူဒီကတိလောနဲ့ဆင်းလာတော့သူတို့ပူပြတွေကတိမှစောင့်နေတာတက်ဖို့လေဖုံရဲတအထူတက်နေညာလေစောင့်နေလူပြူအပြူအပြည့်မရှိတဲ့လူရံမျိုးမရှိဘူးတက်လားခရီးသွားတဲ့လူတွေကိုထွက်ပြေးမှတက်တာပြီးသူ့ရဲ့တက်ပြေးမှပတိကိုပတိတိလားပတိနာကရပတိတိတံဖူးထားတယ်အဲ့ဒါပတိကိုသူ့လည်းပင်ပေါ်ရောက်လာအဲ့ဒါမင်းတို့အဲ့ဒါတိကြောင့်မင်းဒီပြည်ရောက်လာဆိုတော့သူ့ပြတယ်လေ။ဒါနဲ့သူ့အမေကိုပြန်ပြတယ်။ရုပ်ရှင်ထဲလို့လေ။သူ့မြာဆုံးသွားတာကြပြီနော်။သူ့ကိုယ်ဆောင်ရက်ခူလာရွာဆိုတာစာရာမရီတုံဆိုတာကြဘူးလား။မြမပြည်မှာဆာမာတော့တရားတယ်။စာရာမရီတုံဆိုတာလေ။အဲ့ဒါနာကတော့ပဲ။ဒီပြန်နေဆက်ပဲဟုတ်လား။နေနမိမခွဲခဲတော့နာကအားလုံးနာကနေနမိပဲ။အေးကျွန်တော်တို့90ကျော်မှအိန္ဒိယဆူရနယ်လေအဲလာတိုင်းသွားပြီးမှနေနမိခွဲသွားတာအဲ့ဒါတခါလဲအဲ့ဒီဖက်ကနေခူလာတို့ကပြောင်းလာတာခုံဆောင်ရဲ့ပြောင်းလာတဲ့ပုံလဲအကုန်ပြဆာရာမရီတုံကနေချောင်းတစ်ခုဆင်းလာတယ်ဘာချောင်းဆိုတော့နော့တီချောင်းဆိုတာလေကျွန်တော်တို့ခေါ်တာနော့တီဆိုတာလေချောင်းလာတယ်ပေါ့နော်အဲ့ဒါကကြီးစီးနေတာအမိုက်နဲ့သူတို့ပြေးပြီးမှကြီးတော့စီးနေတယ်အမိုက်ရင်းနဲ့လေအဲ့ဒါကိုမီးလူပူပီးများအဖြစ်ကိုဝင်ထားတောင်းမှာပါဆိုတဲ့အတန်ကြားခဲ့လိုက်အဲ့ဒါနဲ့အပြည့်မရှိတဲ့ရန်လို့မရှိတဲ့ပူပီးဒီကနော်တက်ခဲတဲ့အပြည့်ဝင်ထားတောင်းမှာမျက်ရည်ကြာပြီးမှငိုပြီးမှတောင်းမှာရှိပါအဲ့ဒီညမှာတန်ရှင်းလို့ဝင်ရောအလုံးလုံးပြပါလေမွေးကြတဲ့ကစကားထည့်တဲ့ယောဂါလူလုံးမပြောက်သွားတယ်အာမင်အာမင်ဒါကြောင့်မတီးလို့မယုံလို့လိုက်နေတော့ပဲဒီကြင်ချင်းကလည်းလိုက်နေတယ်ဒါကြောင့်ဝင်ခံဖို့လိုတယ်
ဘာလို့ဘို့လို့လဲနပတိယုံဖို့လို့လားနပတိတည်တယ်မို့လားကိုတည်ပြီလားတည်ပြီတည်ယုံဖို့လို့လားဘဇနဲ့လည်းဝင်ခံဖို့လို့တော့ဘောပေါ့လားအေးအဲ့ဒါဝင်ခံချင်းဆိုတာအရေးကြီးတယ်ကဲယောမအခန်းကြီး30အငယ်90ကဲတင်ချေကိုရချင်တာလို့ဖြစ်ပါလဲဝိခံကဲအဲ့တော့ဒီမှာကြည့်ကဲတင်ချင်းရဖို့လဲနပတိတိရနပတိယုံရတယ်နပတောင်းကပါဇနဲ့ဘာလို့လဲဝိခံတာကကဲတင်ချင်းအခုပူပြေတင်ချင်းကခန္ဓာကိုကဲတင်ချင်းတာကဲတင်ချင်းလဲရုပ်ပိုက်ဆံလေအဲအဲ့ဒီကဲတင်ချင်းကဒီနေ့ပါဆိုတိလေတိရမယ်နှလုံးသားနဲ့လည်းယုံရည်ယူရပြင်ပဇာနဲ့ဝင်ခါ။ဘာနဲ့ဝင်ခါမလဲ။နှုတ်နဲ့ဝင်ခါမယ်။အဲ့ဒါဆိုရင်ချင်းချင်းကနဲ့လွတ်မြောက်တယ်။အာမင်။အာမင်။ကဲ။တာကူလွတ်မြောက်ခင်လား။လွတ်မြောက်ခင်လား။လွတ်မြောက်ခင်လား။ဝင်ခါမယ်နော်။ဝင်ခါမလား။ပဇာနဲ့ဝင်ခါမလား။နင်းနေဆယ်နိုင်တော့သွားမယ်ရလား။ရတယ်။ရမလားနော်အဲ့ဒါအချိန်ရလားရတယ်ရတယ်ရတယ်ဟမ်မရနိုင်ဆိုမနက်ဖြန်ညစမယ်ဒီနေ့ကြာလို့ဒီနေ့ကြာတယ်ဖြစ်တယ်လို့မရဘူးအဲ့ဒါပြောပြမယ်နော်ဒီနေ့ရတာအကြောင်းအရာပဲရှင်းပြမယ်ဝန်ခံချင်းကမနက်ဖြန်ညစမယ်တင်းရဲ့ရည်စီလို့ပါတာကခရိယာတတာကတော့အခုဒီတင်ကန်းစာတင်ပြနေနေရတယ်လို့မြောက်တယ်အာမင်အာမင်ကျွန်တော်ဖက်တီခရိယာကရင်းရပြီမှာဟိုတခါလာတော့လေကရင်းရပြီမှာဒီတင်ကန်းစာတင်ပြနေနုနဝင်ခံပြတင်တာနော်တင်တာအဲ့ဒီညမှာကျွန်တော်အင်မက်မက်တယ်လူရီအပြစ်လာအပြစ်လာနေတာလူတယောက်နော်မာကူတုံးလုံးတယောက်လိုက်ကူတုံးလုံးလေဒါမဲ့ပရိသတ်ကမတည်ဘူးကျွန်တော်ပဲတွေ့တာဟာသူတို့နောက်မှာကူတုံးလုံးလိုက်နေတာကိုဘယ်သူမှမတည်ဘူးဒါနဲ့အဲ့ဒီလူကြီးကအားလုံးနောက်လိုက်ရင်းနဲ့လမ်းပြေထွက်လာသူတို့နောက်မလိုက်တော့ကျွန်တော်လိုက်ကျွန်တော်လိုက်တယ်นี่จองอะคู่งารุเนี่ยผมเปี่ยวตั๋วไปสมาเลยไล่ล่ะไอ้แม่แท้มาเลยจีนโนเหล็กไปโหลาจี้ล่ะบลูซี้เนี่ยช่วยพูจองพูล่ะย่ามาอาทุกข์ยอมล่ะดิช่วยเปียพี่ลงอ่ะแหละเอรากะอะตุจองอย่าเปี่ยวๆเนาะเอรากะไม่ตีรอที่มิวยูจิ๋นชิงกะไล่ล่ะပညာရေးမထုံကားဘူးစီးပွားရေးမတူတက်ဘူးဆိုရင်အဲ့ဒါကကျင့်ချင်းကမလုပ်တည်လို့ဟေးအဲ့တော့မကြည့်လို့လေဖွေးမခံလို့အနောက်ချက်ပေးကြည့်တာကွာတဘောပေါက်လားအေးအဲ့ဒါဖြစ်တယ်ဒါကြောင့်ပါလို့ဆိုအဲ့ဒါကဒီနေ့ကျင့်ချင်းဖြတ်ဝင်ခံနေနေရှိတယ်ကျွန်တော်ဆန်ဖာစစ်ကူမာခလီမာတယောက်ကျင့်ချင်းဖြတ်စတော့စတော့ပေးတယ်တဲ့မတီကြောင့်တင်းနေချိန်မှာသူ့ဖေမေတော့လာနာထောင်ပြပါတယ်ဆရာတဲ့အညာကြတော့သူ့ဒီမှာလာခဲ့ပါတဲ့အေးအဲ့ဒါဆိုရင်ကျွန်တော်ဖက်ရောက်လာချိန်မှာလာခဲ့ပါမယ်ဆိုဒီတန်းပြီးတော့သူ့ဤခေါ်သွားတယ်အဲ့တော့သူ့မှာမွေးစားတမိရှိတယ်မွေးစားတယ်မွေးစားတမိမျက်စိကွယ်တော့မယ်ဆရာဝန်လေးကွယ်တော့မယ်မျက်စိကွယ်တော့မယ်ตาเนี่ยดากาเนี่ยเสียงไม่ตัดเนี่ยนะพยาตัดเนี่ยอูปี้จิ๋นชิ้นเนี่ยใส่เนี่ยดากาเนี่ยที่ชิ้นเนี่ยนี้สิเออเราจ
ျွန်တော်အင်လိုက်သွားပြီးမှကျွန်တော်ကအဲ့ဒါချင်းချင်းပြတ်စုတော့တယ်။ကလေးမတော့အင်းနေပါတော့။သူ့တပ်ပုံရှိတာရှိတယ်သွားယူခဲ့။မနေ့3နာရီနော်။ချင်းချင်းပြတ်စုတော့ပြတာလေ။စုတော့ပြီးပြီးမှနောက်ဆုံးကုန်းချင်းပြလိုက်။နော်။ဆောင်စီသွားပြတော့ကလေးမကမျက်စိအကောင်းပကတိဖြစ်သွားပြီ။ဟာလေလုယာ။အာမင်။ရလို့ပြီးသွားတာအဲ့ဒါကမြူးမြူးချင်းချင်းကိုလည်းပါလဲမြူးမြူးချင်းချင်းဟေးတာနဲ့ကျွန်တော်ကအသွေးတော်အပြင်ယေရှုအသွေးတော်ပြီးကုကူကာကွယ်ရအဲ့ဒါကလေမကာကွယ်ပဲနဲ့ယူယူလို့တော့အဲ့ဒီကလေးမမှာဖြစ်တဲ့တိုင်ကျွန်တော်မျက်စိပေါ်ရောက်ပါလားလူတယောက်ပဇာခုရှိမှပြောပဇာနှစ်ခုသုံးခုတွေ့နေရညနာနှစ်ခုသုံးခုတွေ့နေရကျွန်တော်တလလောက်အာရီဇိုနာဖီနီမြို့မှာတလတော့ဟိုအောင်ပြည်မှာတော့နေရတယ်တလားအလုံးမတရားဟောလို့လည်းမရဘူးကျန်းစာတင်လို့ရအကုန်ကျွန်တော်ကြည့်သွားပြီနာကစုတုံးဖွဲ့ဒီကိုပြောလိုက်အဲအဲ့ဒါစိတ်ထမကြရတယ်ဖျားကတင်တန်းပြေတာပေါ့နော်တင်တန်းပြေတာပေါ့နော်အဲ့တော့လွတ်မြောက်မယ်တလတော့နေပြည်ရရှိမှာတမနဲ့ထတော့အကောင်ပကရိပြဖြစ်တော့တယ်ကျွန်တော်မျက်စိနဲ့အဲ့ဒါကညူးယူကျင်ချင်းဒါကဘလောက်အရေးကြီးတယ်ဆိုတာလေဒါကြောင့်အခုခရိယံဖြစ်ပြီးမှလည်းဘာကြောင့်မအောင်နေတယ်လဲဘာကြောင့်ကောင်းချင်းမရတယ်လဲအေးမြန်မာနိုင်ငံမှာဆိုဥစင်လာဆိုတာရှိတယ်ကျင်ချင်းဖြတ်ဆုတော့တဲ့ညဖျားသားတော့မပြေးသေးတယ်သူတို့အဖွဲ့ကျွန်တော်နာကခေါ်တယ်အဲ့ဒီနာကခေါ်ပြီးကျင်ချင်းဖြတ်ဆုတော့ချင်ပါကျွန်တော်မျိုးကြီးများရန်ကုန်မှာစူလီပန်းစူတန်တပွဲပါလေတွားနေရတော့အဲ့ဒါချင်းချင်းဖြတ်စုတော့လိမ့်ချင်ပါဘလူခန်စားလို့ပြောပြအဲယူမတယောက်ကအတကုံလူကြားထဲမှာပြည်လာပြီးကျွန်တော်အမျိုးသမီးကိုရင်ပတ်ခံလိုက်ထူချလိုက်ပက်လက်လန်နေသွားတာလေကောင်းကူစောင့်ကြည့်မှနာတော့တယ်လေအေးအဲ့ဒါကဝိညာဉ်တိုက်ပွဲဖြစ်တယ်ဘာတိုက်ပွဲလဲဝိညာဉ်တိုက်ပွဲเอออายิชิเรติงกะซาฟิติเตียกะคริยาตัตตามาขะมะยงจีภิวินคันลุญญะตวาติอาเมนเอจินชินอะเมนกะกะเนาะไล่ลาลุไม่ยากพะยาลุเป้ติเดเนาะตากะนาชีเนจาละตะคุชีสีกูตวาละตะละตาจุงตีนิญะซอยิเลเซนายละปี้มาโมสะตะนาละปี้มาโมตะละตีนิญะรอตะลอกเป้သင်္ကစားတိမယ်နော်မနေ့ဖဲ9နာရီခွဲအတိစမယ်အဲ့ဒါငါမကြီးတော့ကြံခမရသင်္ကစားတော့ကြပြီဒီဒီချင်းချင်းဖြတ်ဆုတော့လိမ့်ရှင်ပါလေဒါကြောင့်အချင်းကြီးလာမယ်နော်မနေ့ဖဲကတော့တကယ်ရည်ချည်တဲ့သင်္ကစားဝင်ကားတော့နော်ဒါကဖရာတခင်ကပေါ်ပြထားတာဒီနည်းနဲ့လေအခုဒီသင်္ကစားနားထောင်တဲ့ညတဲ့လွတ်မြောက်ခြင်းရရှိတာဟာလေလုယာအာမင်ဖရာလွတ်လွတ်လာကြွရတယ်ကဲကျေးဇူးတို့ချီးမွမ်းဆုတောင်းရအောင်နော်ညတော့ဘုရားရှင်ကိုကျေးဇူးတင်ပါတယ်ဒီနေ့ညအယောက်တိုင်းကိုစကားပြောတော့ကျေးဇူးတင်ပါတယ်အဲယောက်တိုင်းကိုစကားပြောတော့ကျေးဇူးတင်ပါတယ်ဆက်လက်ကောင်းချီးပေးပါဒီစင်ကန်းစာပြည့်စင်ကြီးကိုဆောင်ပေးပါတို့ကျေးဇူးတင်ပါတယ်အလူတော်ရှင်တော်ကိုလည်းဆက်လက်ကိုဆောင်ကောင်းချီးပေးပါလက်ဝဲနဲ့အနာပါတော့အတိရှင်နာမနဲ့ဆက်ကတပါအာမင်我的心里总为着你们离合着地雷孤独的多云里